မြန်မာတက္ကရေ945 928မှာမကတူးမင်းဆက်ရဲ့ကိုဆက်မြောင်မင်းဖြစ်ပါတယ်။အစဉ်အဆက်မုဒ္ဓမမှာထီးနန်းဆိုးဆန့်ခဲ့ရမှာရှစ်ဆက်မြောင်ဖြစ်တဲ့ဖခင်ဖြစ်သူစေမျိုးရှင်ပညာဦးလက်ထက်မှာလောက်ခံမျိုးစားတွေဖြစ်တဲ့လောက်ပြအေးပြပုံပြတ်ထပ်ပဥလိုတို့ညီကိုလျောက်ကတော်လန်တဲ့အတွက်ဒုံဝုံမျိုးကိုယာယီပြောင်းရွှေ့ခဲ့ရပါတယ်။နောက်မကြာမီမှာဒုံဝုံကိုလာရောက်တိုက်ခိုက်ကြတာကိုမခံနိုင်တဲ့အတွက်ကြောင့်ဟန်သာရီဘုကိုခုပြောင်းရွှေ့ကနန်းတိတီပြီးမင်းပြုပြန်ပါတယ်။အမတော်မဟာဒေဝီကိုအာကုချစ်ခင်ပြီးတကဝရှန်ကုန်ကိုစားစီတယ်။နောင်တော်မင်းလင်ကပုံငန်ပြန်တဲ့အတွက်နှိမ်နီးကကွက်မြက်ပြီးသူ့ရဲ့မယောင်းမွေတင်ကိုတင်ပိုက်ပါတယ်။သားတော်တပါပညာနှွေကိုမွေတင်ကဖွားမြင်ရာချစ်မြတ်နိုးတော်မူလာတွေမရှိဆိုပြီးသိရပါတယ်။ရှာမအဆက်ပြောက်တွေပါလာတဲ့အတွက်ဘန်းသုံးဘန်းဆန်လို့နာမည်ပေးထားပါတယ်။နောက်ကမှပညာနှွေပညာငယ်လို့ခေါ်ပါတယ်တစားမိဖျားဖြစ်တဲ့ပြက်လိုင်းရွာသူမမကူတောက်ကဖွားတယ်ဘောငံမုံဘောခုံမိုင်းကိုပို့သားစွာကြည်ပြူပြီးဘာကင်ဖြစ်သူပညာဦးကနန်းလျာအဖြစ်အလို့ရှိခဲ့ပါတယ်ပညာနှွေအသက်15နှစ်မှာအဖတူအမိခွေနှမတော်ဆက်တဲ့တလာမီရောနေရင်းငန်းကထွက်ပြေးကြတဲ့အတွက်ကြောင့်ဘာကင်ဖြစ်သူပညာဦးကလွန်စွာအမျက်ရှာကထောင်သိင်းအချင်းချစီပါတယ်နောက်မှာမဟာဒေဝီတောင်းမှန်တဲ့အတွက်ကြောင့်ပြန်လို့စီပါရီဟန်သာရီမှာဘင်းရင်ပညာဦးဆင်ပြူရှင်ပညာဦးနာမကျန်းဖြစ်ချိန်မှာတာတော်ပညာနှွေကိုအကြီးတော်မဟာဒေဝီနဲ့ရဖတော်တမိန်မယူတို့ကတမိန်မယူထီးနှဲရရန်လှုပ်ကြံလေးတဲ့အတွက်ကြောင့်ပညာနှွေလည်းဂျုံယုံ30ကျော်နဲ့တကုံးရန်ကုန်ကိုထွက်ပြေးကအဲဒီကနေပြီးပုံငန်းမာရီရဖတော်တမိန်မယူနဲ့အကြီးတော်မဟာဒေဝီတို့မှာဖောက်ပြန်နေပြီးတော့မယူသားကြပါဘူးအဲ့လိုပညာနယ်တကုံမှာရှိစဉ်လင်းရှိမယားစီတဲ့မှာမြမမူမှာပန်းတဲ့မှာမွေမနေကိုမိဖုရားအဖြစ်သိမ့်ပိုက်ပါတယ်။နောက်မှာမဟာဒေဝီနဲ့သမိန်မယူတို့ကလောက်ဖြာပြတ္ထပါတို့ကိုစီယုံပြီးစစ်တက်ကြီးစီရင်ကတကုံကိုဝိုင်းရလာစဉ်ဥပေနဲ့မြောင်းများနဲ့မုတ္တမတို့ကစစ်တက်တွေကိုပြန်လေ့စီရင်ပြုပါတယ်။အမိတူအဖာခွဲနောင်တော်တလားစာမညီကံကောင်လာရောက်ပူပေါင်းတဲ့အတွက်အင်အားပိုတောင့်တင်းလာပြီးသမိန်မယူတက်ကိုညာအချိန်မှာအပြင်းတိုက်တဲ့အတွက်ကြောင့်သမိန်မယူပြေရာလူသူသုံးမန်းအများပြားရပြီးအောင်းမွေးခံနိုင်ပါတယ်။နောက်မှာဘကိုးတိချီတက်တိုက်ခတ်ရာဘကိုးမလျှောက်မီကမေတော်ပညာဦးနှံ့ရွာလားလီသောကြောင့်တကြောင်သမိန်မယူပြေသောကြောင့်တကြောင်မြို့ရင်းကမူမက်တွေကထောက်ခံသောကြောင့်တကြောင်နမ်မလီမော်ကိုလွဲကူစွာတက်နိုင်ကရာစာတရိဆိုတဲ့ဘွေနဲ့အသက်16နှစ်မှာဟန်နာရီပြည်ကိုအုပ်စိုးပါတယ်။နေရလင်မွေမနိတ်ကိုပြရရစာဒေဝီဘွေနဲ့မိဖုရားကြီးရာပေးပါတယ်။တမိန်မယူနဲ့သူ့ရဲ့မယားတလမေတီရီတို့ကိုတတ်စေပြီးအကြီးတော်မဟာဒေဝီကိုဂျေဇူးရှိဘူးတိကိုထောက်ကမသက်ပေးထားပါတယ်။မိမိအားနန်းတော်တကာတပတ်တာဖွင့်ပြီးကြိုဆိုတဲ့အတွက်အမတ်ဒိန်ကိုတန်ရန်အမိတ်ချပေမဲ့အမတ်ဒိန်အလျှောက်ကောင်းတဲ့အတွက်ကြောင့်လွတ်ပါတယ်။နန်းတက်ပြီးနောက်မကြာမီမှာအင်းဝါကမင်းကြီးစွာဟာမြောင်းမြားစားလောက်ဖျားရဲ့မနာလိုဂုံးတိုက်စကားမှာရုံမှတ်ပြီးဟန်သာရီကိုအရယူဖို့အကြံနဲ့ချီလာတီကိုတုံးလှန်ခဲ့ရသေးပါရဲ့အမှန်မှာဟန်သာရီမင်းနေပြီးရဲ့အာနာဆက်မှာရာမညမွန်သုံးချက်မှာအရှိမုတ်တမ32မြို့နဲ့အနောက်ပသိန်32မြို့တွေကိုတောင်တက်ရောက်နိုင်ခြင်းမရှိဘဲဖြစ်နေတာကစင်မြူရှင်ပညာဦးလက်ထက်ကပဲဖြစ်ပါရဲ့ဒါကြောင့်ပညာနယ်အနေနဲ့အဲ့ဒီသူပုံသူကံမျိုးစားရွာစားတွေကိုနှိမ်နင်းရန်အကြောင်းဖန်လာပါရဲ့ဒါကြောင့်မေလူသူလက်နက်တွေစူးစီးပြီးခမဲတော်ပညာဦးလက်ထက်ကလက်လွတ်ခဲ့ရတဲ့အရှိတ်မုဒ္ဓမ32မြို့ကိုဇက်တိုက်သိမ်းယူပြီးအရှိတ်တလားမှရှိတဲ့မြို့ရာတွေမှာရုံကြည်ရတဲ့မူမတ်တွေကိုမျိုးစားအရာပေးပြီးတော့ဟန်နာရီကိုပြန်မာရီအဲလိုအရှိတ်ကိုတိုက်ခိုက်ခဲ့ရမှာနမေရှားတွေသူရဲကောင်းတွေကအမတ်တိန်တမိန်တန်ပြတ်တမိန်ပြက်စာလက်ကွန်းအိမ်တမိန်ရဲသိန်းရံတို့ဖြစ်ပါရီမြမတကရီ950မှာနောင်နမညီကကောင်းဟာမြောင်းမြစာလောက်ပြားနေပူပေါင်းပြီးဒလမပုံငန်းဒီကိုတွားရောက်နှိမ်နင်းရပြီးတော့မညီကကောင်းကိုကွက်မြက်ကောင်းသူ့ရဲ့တောင်တူတော်ဘောကျော်ကိုတစ္ဆာပြီးကအဖအရာကိုဆက်ခံစီပါရယ်နောက်တော့လောက်ပြားကိုနှိမ်နင်းမှုအတွက်တပားတဲ့အနောက်ဘက်ကိုခြေပါရယ်ရှေဦးစွာပသိန်ကိုစားရယ်လောက်ပြားရဲ့တာနပါဖြစ်တဲ့လောက်ယုံနဲ့လောက်သိန်တို့ကိုတိုက်ရအနိုင်မရနိုင်ပေသူရဲကောင်းအမေရာစမနုမိကန့်စီပါစစ်ထက်မှာကြာဆုံးပါရယ်
အိမ်လိုပတိမရှိနေစဉ်ဘကုံးမှာကျင်းကြထားတဲ့ညီတော်ဘောင်းငံမုံကိုအဲခဘိန်ကိုလှုပ်ပြီးကွက်စီပြန်မာတယ်။နောက်တော့စေဦးကိုမြောင်းမြောက်ကိုလှည့်ရန်ပြုကောင်းလက်ကုံးအိမ်ကိုပြည့်ရဲနဲ့နောက်ကလိုက်တဲ့လောက်ယုံနဲ့လောက်တိန်တို့ကိုအနိုင်ယူစေကောင်းပတိန်ကိုအရသိမ်းမာတယ်။အမတ်တိန်ကလည်းဒီဘက်တွေကိုရပြီးရာစာတရစ်ကိုဆက်ပြန်နေ။နောက်တော့မြောင်မြောက်ကိုကြည်အောင်မြောင်မြောက်စားလင်မခံဝန်းတဲ့အတွက်လှိမ့်နဲ့ပြေးမယ်ကျန်တော့တားတော့မပြေနှွေပြီးနှွေကတားကောင်ရာစံတရစ်ကိုတူချင်းစီစီချင်းထုတ်ပြီးအနိုင်ရှုံဆုံးဖြတ်ဖို့အတွက်တောင်းဆိုပါရီရာစံတရစ်လည်းလက်ကန်ကစင်တော်ငရဲ့နှွေကိုစီးပြီးစီစီချင်းထုတ်ပါရီအမမဲနဲ့ချိန်ဆူရမျိုးရိုးတွင်းကိုဝင်ရမပြေနှွေကတကားခွေကရုတ်တရက်ထွက်တိုက်တော့စင်ချင်းပူးလျင်ခုတ်ဖို့အတွက်ဓာချုံမရတော့ကြောင့်ချုံသီးနဲ့ရိုက်တော့ရာစာတရိတ်နှစ်ဖူးခွဲကမူးဝေပါရီ။ဒါကြောင့်မြုပ်ပြင်းကိုဆုပ်ပြေးပြီးအမူးပြေမှာတဖန်ပြန်လေတိုက်ပါရီ။ဒီတဲ့ချိန်မှာအနိုင်ယူကမြောင်မြကိုသိမ်းပါရီ။နောက်တော့လောက်ပြားကိုဂရိအတိုင်းတကုံစံတော်ရှင်ရွှေတကုံနီးမှာသတင်းစောက်တီခွင့်ပြူပါရီ။မပြင်းတွင်မှာတော့မနေလိုကြောင်းလျှောက်တဲ့အတွက်ကွက်မြက်စီပါရီ။အင်းဝါနဲ့စစ်ပြူရရာစာတရိတ်ကရမညာတိုင်းမုံသုံးရက်လုံးကိုအောင်မြင်ပြီးနောက်တော့နန်းတက်ဆာကအင်းဝါကလာရောက်စစ်ပြုတ်ဘူးရာကိုအမတ်ထားရှိခဲ့မှုတဲ့အလျောက်အင်းဝါနဲ့စစ်ပြုတ်ဖို့အတွက်လုံလထုတ်လီတော့ပါရယ်ဒီလိုနဲ့သမိုင်းတွင်နဲ့အင်းဝါဟန်နာရီအနေ၄၀စစ်ကြီးဟာအစပြုတ်လီတော့ပါရယ်မြမတက်ကရီ952ရာစာတရိတ်တတော်23နှစ်မှာအင်းဝါပိုင်ကုထုယခုမြန်အောင်မြို့ကိုအင်းအားပြေဆုံးနဲ့ချီတက်တိုက်ခိုက်ကတိမ့်ပိုက်ပါရယ်နောက်တော့တမိန်ချစ်ပေတာနဲ့တမိန်တဲဂျေရုနှစ်ယောက်ကိုစောင့်စီပြီးဟန်နာရီကိုပြန်ပါရီဟန်နာရီအရောက်မှာတားတော့ဘောလုံးကြံတော့စင်မြင့်လေးကျင်ပါရီစင်ရဲတက်ကိုလိလာရင်လို့ကြတော့အဲကောင်းပိန်ကိုသွားဖမ်းစီကတက်စီပါရီဘောလုံးကြံတော့မှာပညာနှွေငင်းမရအဖတူအမိကွဲနှမလေးတော်ဆက်တဲ့လမေတော်နဲ့မွေးသူမိခင်မှာပညာနှွေနန်းတက်စင်ကမွေမနိတ်ကိုပြရရာစာတင်ဝီပွဲနဲ့မိဖုရားကြီးရာပေးတော့ကြောင့်အစိတ်တောင်ပြီးတိတ်ဆုံးကစိတ်နာလာတဲ့အတွက်မိမိရဲ့ရွှေစင်းတစားရီကိုချုပ်ပြီးရွှေမတော်စီကိုလှုံလို့အင်းဝမီမိဖုရားတို့ဝမ်းမဝင်စားလို့ရာစာဒရင်းနဲ့စစ်မပြတ်ပြုတ်ပြီးမုံသုံးရက်ကိုနှိမ့်ဆက်လို့ကြောင့်ဆူတောင်းကအစိတ်တောင်သေးပါရီ။နောက်မှဘီရင်မေကောင်ရဲ့တာမင်းရဲ့ကြောစွာအဖြစ်မွေးဖွားလာတယ်ဆိုပြီးဆုတ်ယုံရှိပါရီ။ဒီရင်ကိုကြတော့ရာစာတရက်လေမိမိကိုအလေးချိန်နဲ့ညီတဲ့ရွှေသားတို့နဲ့ရွှေမတော်စီတီကိုရွှေပြေးချကတန်မြာတလျှောက်မှာတိုက်တဲ့ရန်စိဟူသည်များကိုအောင်မြင်စီကြောင်းဆူတောင်းပြုပြန်ပါရီမြမတက်ကရေ954ခုနှစ်မှာအင်းဝမင်းကြီးစွာကကုထုကိုပြန်လည်သိမ်းယူဖို့တိုက်စင်600မြင်းတီ2000အင်းအားတသိန်း2000နဲ့ကြီးလာပါရီရာစာတရက်လေကြီးရီတက်တွေဖွဲ့ပြီးကုထုကိုကြီးပါရီရှိတတ်မှာဟန်နာရီကအနေငယ်သာရပြီးကြီးမာတော့တစ်ဖက်နဲ့တစ်ဖက်အနိုင်မရနိုင်ပဲရှိလျောင်းရှိတတ်ကအမတ်ကြီးတွေဖြစ်ကြတဲ့အမတ်မဟာတမွန်အမတ်ပုံစီအဲကောင်ပိနဲ့ပြတ်တပိုက်တို့ကကုထုနဲ့အလွဲတို့ကိုအင်းဝါကိုပြန်ပြီးပြီးသူ့ရှင်ကိုစစ်ပြေငိမ့်ချောင်းရာဇသန်ဆက်ဖို့နေတန်တမန်တွေဆင်လို့ဖို့အကြံပြုလျှောက်ထားတဲ့အတွက်သူ့ရှင်ကသဘောတူပါတယ်အဲ့နောက်ရာဇာတရင်နဲ့မင်းကြီးစွာစောကဲတို့လည်းအတိအသင့်စစ်ပြေငိမ့်လျက်ကပြန်ပါတယ်အဲ့ဒီမှာမိဖုရားကြီးမွေမနေပြရရာဇာတီဝီကွယ်လွန်ပါတယ်ဟုတ်ကဲ့ပါဒီကနေ့မှာတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုဝင်းရင်ရှင်းသားသူကိုလည်းလေးစားစွာနဲ့ credit ပေးပါရစေအစားအနေအဆုံးထိနားဆင်အောင်ပြီးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရစေဒီနေ့ရဲ့ဗီဒီယိုလေးကိုကြားနေသက်တဲ့ဆိုရင်တော့ကျမတို့ရဲ့စမ်းမြ channel လေးကိုလည်း follow ခလုတ်လေးနှိပ်ခဲ့ပေးကြပါအောင်ရှင်